ထမအကြိမ်ရှုံးနိမ့်ပြီးနောက်အပြင်းထန်လေ့ကျင့်ထားတဲ့ကြော်ကြီးဟာယုံကြည်ချက်အပြည့်နဲ့ဒုတိယအကြိမ်ပြိုင်ပွဲစီကိုထပ်မံရောက်ရှိလာခဲ့ပါတယ်။ပြိုင်ပွဲစတာနဲ့သမင်တကောင်ကအားရပါရအီးပေါက်လိုက်တဲ့အခါမြင်းတွေအားလုံးဟာအီးပေါက်တန်ကြားရာပွဲတဲသို့အပြေးဝင်လာခဲ့ပါတယ်။ဒီအီးကိုမင်းခေါ်အီးလို့အမည်ပေးပြီးအမှတ်80ရသွားခဲ့ပါတယ်။ဒါကိုမြင်တော့ကြော်ကြီးကတော့ဘာမှမစိုးရိမ်ပဲသူစုဆောင်းထားတဲ့အီးအင်အားပိုတောင်းစေဖို့အစားအစာတွေကိုဆက်လက်စားနေခဲ့တယ်။နောက်တစ်လက်မှာတော့ပြိုင်ပွဲဝင်ဖြန်ကလေးတကောင်ကအီးပေါက်လိုက်တဲ့အခါတကွင်းလုံးရေခဲလိုမျိုးအေးခဲကုန်ပြီးချက်ချင်းပဲရေခဲကဘာထဲရောက်သွားသလိုဖြစ်ခဲ့ရပါတယ်။ဒါပေမဲ့ပရိသတ်တွေမခံနိုင်တဲ့အတွက်စိတ်မကောင်းစွာနဲ့ပဲဒိုင်တွေကအမှတ်3ညပဲပေးလိုက်တယ်။ဒါပေမဲ့ကြော်ကြီးကတော့အေးဆေးပဲထိုင်နေပြီးမုတ်ထိုင်စားကပြိုင်ဘက်ကိုအားပေးနေသေးပါနောက်ထပ်ရှင်းမလေးတကောင်ကပေါက်တဲ့အီးကတော့ငကားပုံစံလေးပေါက်ထွက်လာတာကြောင့်ဒိုင်တွေကသဘောကျပြီးအမှတ်90ရသွားခဲ့တယ်။နောက်ဆုံးတော့အစားအသောက်မပြတ်တဲ့ကြော်ကြီးရဲ့အလှည့်ရောက်လာခဲ့တဲ့သူစားထားတဲ့အချိန်တွေကြောင့်အီးပေါက်ထုတ်ဖို့အားကုန်ခဲ့ပြီးရဲရဲဝံ့ဝံ့နဲ့ကွင်းထဲကိုဝင်လာခဲ့တဲ့ကြော်ကြီးရဲ့မျက်လုံးတွေကအောင်ပွဲရဖို့ပဲမြင်နေရပြီးယုံကြည်မှုအပြည့်ဖြစ်နေခဲ့တယ်။ကြော်ကြီးဟာသူ့ရဲ့တကူလုံးကအင်အားတွေစားတောက်ထားတဲ့အရာတွေရဲ့အရှိန်အားလုံးကိုစုစည်းပြီးအားကုန်သုံးကအီးပေါက်လိုက်ပါတော့တယ်။ကြော်ကြီးဒီတစ်ခါပေါက်လိုက်တဲ့အီးဟာလေစင်နှမောင်းပမာပြင်းထန်လှတာကြောင့်တကွင်းလုံးကလူတွေပါလွင့်ထွက်မတက်ဖြစ်ရတယ်။ထိုအီးရဲ့အနက်ဟာပြင်းလွန်းတာကြောင့်မြေပြင်ပေါ်ကလူတွေသားမကနက်ပြည်အထိပါအီးနဲ့ရောက်ရှိသွားခဲ့ပါတယ်။အီးနံကြောင့်အံ့ဩတုန်လှုပ်သွားတဲ့နက်သားတွေဟာမြေပြင်ကိုဆင်းလာပြီးကြော်ကြီးကိုဝိုင်းဝန်းဂုဏ်ပြုပေးခံရပါတော့တယ်။ဒိုင်လူကြီးတွေဟာပြိုင်ဘက်ကင်းနဲ့အီးရဲ့အစွမ်းကြောင့်ကြော်ကြီးကိုထိုက်ထိုက်တန်တန်ပထမဆုကြီးကိုချီးမြှင့်လိုက်ပါတော့တယ်။ကြော်ကြီးဟာသူ့ရဲ့ဇနီးဖြူမနဲ့တားဖြစ်သူကြောင်ကလေးတို့ရဲ့အားပေးမှုကြောင့်စ조사အားထုတ်ခဲ့ရာကနေအောင်မြင်မှုရရှိခဲ့တာကိုသက်သေပြလိုက်ပါတယ်။စ조사ရင်ဘာမဆိုဖြစ်နိုင်နေဆိုတာကြော်ကြီးကသူ့ရဲ့ကောင်းဆန်တဲ့အီးနဲ့သက်သေပြသွားခဲ့ပါပြီ။